ဆိုတော့ညီမတို့ပေါ့နော်မစ်လုပ်တဲ့သဘောထားပဲအာမစ်ဆိုတာညီမတို့ဟိုနေရာတွေဒေသတွေမတူကြဘူးအာပြီးလို့ရှိရင်ပါလာတွေလည်းမတူကြတဲ့အတွက်ကြောင့်မို့ဒီမစ်ဆိုရဲဆလုံးလေးကိုပေါ့နော်ညီမတို့ကတွေးထားတယ်ပါတယ်အဖွဲ့မှာကျတော့လေးယောက်မင်းကြီးလေးယောက်အဖွဲ့ဖြစ်တယ်အဖွဲ့မှာကျတော့ဒုတိယနေရာနေတချင်းရွေးခွင့်လဲရတယ်တချင်းရွေးတဲ့ပုံမှာကိုကတချင်းကြည့်လိုက်ပြီဆိုရင်တချင်ကအကုန
းနဲ့သွားမှာဆိုတော့လေအဲဒီကိုကနဲ့ကိုကိုဒီတိုင်းစိုးလိုက်တာအဆင်ပြေအရန်တော့အခက်ခဲမရှိပါဘူးမိမိသုံးကလည်းဒီစစ်မှာပြုတ်ထားတာဆိုတော့တော့ပို့ပြီးတော့မှဟိုက serious ကိုများတယ်ဘာလို့ကို၆တယ်ဘာလို့ဒါပေမဲ့ကိုကဒီကနိုင်ကကိုဖြစ်ချင်တယ်ဖြစ်မလာဘူးလေနော်မလေးတို့ပြန်သွားတဲ့ပုံလေးကတော့ဖြောပြေးရေးဆံပါတယ်ဒါပေမဲ့မမတို့တေချာပြန်ပြီးတော့စစ်ထုတ်နားထောင်ကြည့်ရခါကြတော့တယောက်ချင်းစီတိုင်းမှာအားနေချက်ကလေးတွေပိုပြီးတိတိတသာတွေ့ရတယ်။ခြုံကြည့်လိုက်လို့ရှင်နားထောင်ကောင်းသလိုတော့ရှိပေမဲ့တေချာစစ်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 ကြည့်လိုက်လေလေအပြစ်လေးတွေကပေါ်လေလေဒါပေမဲ့ဒီအဆင့်ထိရောက်လာပြီးလို့ရှင်အလောက်ပြစ်ချက်မရှိရဘူးလေနော်။စူးစမ်းပြီးတော့ဆိုကြတယ်။ဒါပေမဲ့တချို့ဆိုရင်ဆိုတဲ့နေရာမှာရိုင်သွားတာလေးတွေလည်းရှိတယ်။ပြနေရင်တော့မမတို့ကတော့ဖြစ်တွေးပြီးတော့အကုန်လုံးကိုတော့ခေါ်သွားစင်တာပေါ့လေ။ဒါပေမဲ့လည်းဒါပြိုင်ပွဲဆိုတော့မဖြစ်နိုင်ဘူး။အဲ့တော့မမတို့တိတိကျကျပိုက်စိတ်တိုက်ပြီးတော့စဉ်းစားဆွေးရေးချွဲပြီးတော့စစ်ထုတ်ရတာပဲ။အဲ့တော့မမအခုနာမည်ခေါ်မဲ့ညီမလေးတွေကအရှိကိုလေးလှမ်း
အရင်တက်လာခဲ့ပြီပါမေရီဝင်နော်ဆစ်ဆေးထူညီမလေးဂျာပန်လူလည်းရှေ့ကိုတက်ခဲ့ပါလေးယောက်စလုံးကိုယ့်ရဲ့လိုအပ်ချက်လေးတွေမှားယွင်းလေးတွေရောအခုပြန်တွေးပြီးတော့တတိထားမိမယ်လို့မယုံကြည်တယ်စိတ်မကောင်းမရွားဖြစ်ကိုပေးတာတော့ပေးရမှာပဲဒီလေးယောက်ထဲမှာနောက်မှကြံနေခဲ့တဲ့ညီမလေးနန်းတီခိုင်တယောက်ပဲအိမ်ပြန်ရမှာဖြစ်တယ်ရှေ့ရညီမလေး၃ယောက်ကတော့နောက်တစ်ဆင့်တလန်းဝင်ရပါတယ်ခန်းစားရပေါ့ဟိုဆုံးဒီမန်းတာလေကိုထက်ကိုမပြရတဲ့ရံဖြစ်ချင်တဲ့ဆန္ဒတွေဖြည့်ဆည်းပေးချင်တာအနုပညာလောက်ကတော့ဆက်လုပ်နေပါပါလက်တော့အားတော့မရှိအောင် Victorious Girl အမေရတဲ့ဆန္ဒတွေအခန်းထဲရောက်တဲ့အခါမှာသချင်းရဲ့ချို့ကြံနေဒါပေမဲ့အဲ့ဒီချို့ကတော့ဘောမောအဲ့သချင်းကိုညီမတို့ရွေးလာလိုက်တာတရားမကြားဘူးအားလုံးညလုံးလို့ပြောရမယ်ညီမတို့ဒီညီမလေးဆိုရင်စပြောတယ်အမဘာသချင်းလေးပဲယူယူအမတို့ကစီနေတာကိုပြီညီမတစ်ခွက်လောက်ကသူအငယ်ဆုံးပဲဒါပေမဲ့သူကပြောမယ်ဆိုရင်အားလုံးထဲမှာဒါသူကအကြီးအကဲပြောရမယ်အများကြီးသူတာနေအဲ့ပြပြညီမတို့ဘာသူလဲရှာတယ်ညီမတို့ရဲ့လက်ဖြစ်ဆက်တယ်လေတဲ့ဒီစီလေးကအာတောင်းမယ်လို့ပြောတာပါဘာလို့ချင်းရတူတော့ချင်းရပြောရအောင်ပြန်တော့တစ်ခါအောင်ဗီဒီယိုတစ်သက်ဆိုစီရနောက်ပိုင်းထပ်ပြီးဖြည့်ဆွတ်တယ်နောက်ထပ်ဆိုရင်းဆိုနေနဲ့မှအိုင်ဒီယာလေးပေါ်လာလို့ချက်ချင်းပဲဖြည့်လိုက်လို့ချင်းဒီကမရလည်းလိုက်လို့ပေးရအဆင်ပြေဒီဖွဲ့လေးကအဲ့ဘာသူပြီးတော့၃ယောက်ကြာပါဘူး။ဟုတ်ပြီ။အောက်ကိုကြည့်။အောက်ကိုကြည့်ရလေ။အောက်ကိုကြည့်။ဟိုအောက်ကအခုချောက်သွားအောင်။ညီမတို့အစားရောပေါ့နော်။ကလေးအချိန်ပေါ့။တချင်းလေးကလွယ်တယ်။လွယ်တော့ညီမတို့က arrangement လေးတွေကြောင်းထားရပေါ့။ကိုယ့်ကိုယ်အင်မလေးချိန်ထားတာ။ညီမတို့ကညီမတို့ကောင်းနေပေါ့။လေးရောက်လောင်းအမလေးပြောနေရအကုန်လုံး။ဒါပေမဲ့တကယ်တကယ်ချဲလို့ရှိမှသွားပြီးစူပြလိုက်ရတဲ့အခါညီမတို့ melody တွေမှားနေတယ်။အဲပြီးတော့အများကြီးပဲ။ကျေရွကြတာတေချာနားလေတနုတ်တစ်လုံးချင်းစီရအောင်တို့ရအတိကြပါတော့လိုချင်တဲ့သူဖြစ်တဲ့တို့ကြောင့်မလို့ဒီလေ့ကျင့်ခဲ့သလိုသွားဆိုလိုက်တဲ့အခါမှာတို့ရဲ့ expectation နဲ့မကိုက်တော့တို့ပြန်ပြင်မေးရယ်အလိုအပ်တာလေးတို့မှာပေးရပါတော့ဒီ group မှာတချင်းကိုတေချာမလေ့ကျင့်တာရဲ့အကျိုးအဲ့ result ကအဲ့မှာအခန်းထဲရောက်တော့ဒီချေရွနဲ့ကြတော့အသေးစိတ်ကစားဘောင်းမလိန်လို့မရဘူးလေအမားကြီးများရယ်ပေါ့နော်เชียวไลฟ์สูดเนี่ยเตชานาครับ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 ဘလူကြီးရမယ်ခဏလေးလူနေနှုတ်စင်မအနေညီမတို့ဆိုမလိုအပ်ဖြစ်နေဟာမိုနီညီမထထအော်တာလေးပေါ့နော်
ဒီမှာပြောလိုက်တယ်ဆိုတာဒါစိတ်သက်ကြစရာမဟုတ်ဘူးဆရာတို့ဆရာမတို့ပြီးလိုက်တဲ့ comment ကလည်းအဆိုးကြီးမဟုတ်ဘူးလားသူကခုနကပြန်တော့ဒါကိုအမျိုးစိတ်ညစ်တော့ဗောနော်အခု studio ကန်းဝင်သွားတာနဲ့ဝင်သွားတော့စိတ်တွေနဲ့တက်ကြွနေရင်နဲ့ပြန်ထွက်လာတဲ့အခါမှာရှင်းနှန်းနေရမတူညီတော့အကုန်လုံးကအဲ့ချင်လို့ခေါင်းငိတ်တာမဟုတ်တော့ဒီတချင်းကိုညီမတို့ဒီညမှမလုပ်ရင်ညီမတို့ပြန်မနှက်ခံအရန်နောက်ကြပါမှာလေဒီညီမ၄ယောက်ကဒီမှာခဏသာတွေ့ဆုံရဲဒါလည်းရင်ဆက်တစ်မျိုးပဲပေါ့ဒါပြောမဆိုရင်ညီမတို့အားလုံးကပြိုင်ဘက်တွေပဲဒါပေမဲ့ညီမတို့ကတယောက်နဲ့တယောက်ကိုပြိုင်ဘက်ဆိုပြီးတော့စိတ်ထားပြီးတော့ငါပူကောင်းအောင်ဆုံမဲဆိုရယ်စိတ်လေးရောက်လို့မရှိစိတ်ရင်းနဲ့ဆက်ဆံရရဲ့အာမကြည်မညမချင်းကျင့်ပါဘူးကိုကဒီဟာအမေမျိုးရောက်ရှင်တော့ခက်ခဲရကြောမှာလေအေးကျင့်မင်္ဂလာပါမင်္ဂလာပါရှင်မင်္ဂလာပါသမီးတို့တည်ဆုံမဲ့တခြင်းရတော့တေးစရာစုံနိုင်ထွင်ရေးထားပြီးအကိုအဲလက်တည်ဆုံထားတယ်အလွန်မိုးစက်များလို့မြင်ရပါတယ်ရှင်မီယိုဖဲရတော့ Victorious Girls ဖြစ်ပါတယ်အလုံးမဲ့နားဆင်ပေးပါရှင်မိုးရှိတိတ်လွန်းတဲ့မြင့်ရှိတဲ့နေ့တွေမှာYou guys amazing. Thank you so much. ဒီချဲကမျက်နှာမပြုံးနိုင်ဘူး။ဒီချဲကြားထားတာရှိရဒီချဲမျက်နှာတိတ်မပြုံးနိုင်ဘူး။
အကလေးတွေတော်ရဲ့တီချာ Thank you teacher Dorious girls ဒီမျိုးရှင်ပြိုင်သွားတဲ့ group song ကိုနားထောင်ပြီးတော့ jazz တွေအားလုံးရဲ့မှတ်ချက်ကိုပေးမှာဖြစ်တယ်တကယ်တမ်းပြောမယ်ဆိုလို့ရှိရင်တော့အခုတယောက်ချင်းကိုထောက်ပြမယ်ဆိုရင်တော့လင်းလတ်ရွှေရအယ်တိုနီယာတွေမှာရိုင်နေတဲ့ point တွေကိုတွေ့ရတာအိမ်ရွှေကြီးဖြူကဆိုတဲ့ melody ကတော့မှန်နေမိပွင့်ထွက်လာတဲ့အတန်မျိုးပေါ့နော်ခွင့်ဆိုတဲ့နှုံတာနဲနေတော့ပေါ့နော်ယွန်းဆက်နေကြီးက main ရဲ့ melody line ကိုဆိုတဲ့ချိန်မှာနည်းနည်းလေးရိုင်တာတွေကိုလည်းတွေ့ရတာခင်သာဆိုကြတာလည်းဟိုအတန်ကတော့လုံအောင်ကြည့်ရဲတချို့နေရာတွေမှာတော်တော်လေးမှန်ပါတယ်ဆိုတာဒါပေမဲ့တိတ်တော့ဘယ်လိုပြောမလဲ 100% ကျွန်တော်တို့အားရမှုမရှိပါအဲ့တော့ဦးလန်အနေနဲ့အခုချိန်မှာအားလုံးရဲ့ကိုစားပြောရမှာတော့ပထမဆုံးရွန်းဆက်နေကြီးနဲ့ခင်ရာဆိုးရှိကိုလေးလံတက်လာပြီအခုမိမိတို့တည်ဆူသွားတဲ့ဟာကိုမိမိတို့စိတ်ထဲမှာအခုအရှိအဂျက်စီပြောတဲ့ဟာကိုရောခံစားမိပါသလားပြိုင်ပွဲဆိုတာဒီလိုပဲလေတခါကြလို့ရှိရင်တောက်လျှောက်ကောင်းလာပြီးတော့အဲ့ဒီပြိုင်တဲ့အချိန်ကြမှာပဲအဲ့ second ဘိုင်းလေးတွင်းမှာပဲအချိန်ကြီးမျိုးမျိုးကြောင့်တခုခုဖြစ်သွားတတ်ပါတယ်စိတ်မကောင်းပါဘူးလင်းလက်ရွှေကြီးနဲ့နောက်ကအင်းရွှေဖြူတို့ပြန်มาဖြစ်ပါတယ်ရှေးမှာရှိတဲ့ရွန်းစင်နေကြီးနဲ့ခင်ရနာဆိုးလည်းပျော်လို့မရသေးဘူးအဲတမီးတို့နှစ်ယောက်တည်းကတစ်ယောက်ကပြန်มาခင်ရာဆိုနေခဲ့ရမှာဖြစ်ပြီးတော့ရွန်းစင်နေကြီးကပြန်มาဖြစ်ပါတယ်စိတ်မကောင်းပါဘူးတယောက်နဲ့တယောက်ကဒီส่งด้วยอะไรแก้มทวินท่าได้ยะธรรมะญีม้าฤดูဖြစ်တယ်ဆိုတော့ခံစားမိတယ်ကျွန်တော်တို့တောင်းရောက်လဲခံစားရတာပဲရှင်းပြရင်တော့ဘ루ဟိုမှာပြန်မလွတ်ချင်ပါဘူးဟုတ်ကဲ့ပါပြန်ရမယ့်တမီးလဲစိတ်ဓာတ်မကြပါနဲ့เนาะဆက်လက်ပြီးရှင်းပြနိုင်ဖို့လိုအပ်တဲ့ချက်တွေကိုပြန်ပြီးတော့လေ့လာဖို့သုံးသပ်ဖို့ဦးလက်တို့အားလုံးအားပေးနေမယ်เนาะအော်တော့လောက်ခဲ့လေတချက်လည်းမသိဘူးဒါပေမဲ့တရက်တွေမှစူးစားခဲ့တယ်တတိယချက်ချက်လေးလောက်ခဲ့ဟုတ်ဆိုအမ်မီအဘာအကောင်ဆုံးလောက်ခဲ့လေဘလူရလက်ထွက်လာထလာဆက်ရလက်ခံမယ်လို့ပြောပြအခုငိုတာကကြောက်ပြုတ်သွားလို့ဝမ်းနေအောင်မဟုတ်ဘူးလေကြီးနေသူရောအခုဒီမာရီနော်ခွဲရပါဘူးလို့ရောဟိုဒါပြထမဆုံးကိုယ်အိမ်မှာကိုဖြစ်ချင်လာကြပြီလေအဲ့ဒီရှင်မညီမတို့ကအကောလုံးငယ်တည်းတော့ကိုယ်တိုင်လေးမရက်တည်လိုက်ပြီအဲ့တော့ခါကျတော့အေးအမီအဆူရီအမီလောက်ပြေပေါ့နော်အဲ့ဒါပုခံစားရတယ်ဒီပြိုင်ပွဲခါကျပတ်သက်တော့ညီမလေးတွက်လေးပေါ့ဒါပါပုံကြီးစူးစမ်းမယ်စိတ်တက်လေးပူချန်ဆိုင်ညီမရမယ်ဆန္ဒရလွတ်တဲ့အခါမှာညီမတို့ဆိုရင်ညီမတို့ပြန်ကြည့်တဲ့အခါမှာလည်းဘာလို့ကျေတော့ဖို့ပဲဘာဒီ round ကအရင်ပင်မဲပင်မဲနဲ့ဆိုပေမဲ့ဘာလို့လဲဆိုတော့ جماعه တို့ကချင်းတွေကိုချစ်တယ်လေ جماعه တို့ဒီတချင်းတွေဒီလိုစိုးနေရတာဟိုက جماعه တို့ကပြောနေတာခဏလေးဆိုပေမဲ့ဒါ جماعه တို့ကအပတ်တရားကောင်းနေဒီ جماعه အဲ့တော့ဟိုလာပြန်ရတဲ့အချိန်မှာ جماعه တို့အဲ့ချိန်ရန်နေပါတယ်တနေ့ကိုနားနိုင်ရအောင်ပြည့်ရဲ့အဲ့ချိန်လေးမှာ جماعه တို့
အိမ်မလာလာလေးမခွင့်ရတယ်။ညီမတို့ကောင်းကောင်းလေးစားလာလာလေးပြေးပြီးတော့ညီမတို့ဒီမှာချင်းနေကြရတယ်။ညီမတို့ချစ်တဲ့အလုပ်ပေါ့။ညီမဒီပြန်မမှာနောက်ဆင်းတက်တဲ့အတွက်အရင်ပြောပါတယ်။ဒါပေမဲ့ပြောတော့မှပြောတော့ပေါ့။သူတို့နဲ့ကတကယ်ညီမရင်းလို့ပေါ့။မနေ့ကရှင်းစသာတိုက်ခရေကကိုရီဖွဲ့ညီခဲ့တာဆိုတော့ဒီကြားထဲမှာတကယ်ညီမရင်းလို့နေခဲ့တော့တော်ခံစားရပါတယ်။အမေကိုဘယ်လိုဖုံးဆက်ပြီးပြောရမလဲမသိလို့မြေ့ကြတာပါ။ချင်းဆက်ပြီးတော့ညီမကျွန်တော်အောင်းမွေးရပါအောင်မယ်ဆေးတွေလည်းအများကြီးတောက်အောင်မယ်အတန်လည်းနာနေပြီအာ sorry အမေဖြစ်နေတဲ့နေရာကနေအောင်ကြိုးစားပါမယ်အမေစံနာရည်လည်းဖြည့်ဆည်းပေးပါမယ်